အားလုံးပဲမင်္ဂလာပါခင်ဗျာမြမတီဗီ YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးများအတွက်ချစ်သူလေးနဲ့အတူပျော်ပျော်ပပဖျားဘူးထွက်နေတဲ့ဂျင်းနူးစရာဗီဒီယိုလေးကိုပြသလာတယ်မက်ကက်ခင်ဆန်းဝင်းရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဆန်းဝင်းဆိုတာနဲ့မြန်မာနိုင်ငံရဲ့မက်ကက်လောကပဲ့ကန်ရှင်တယောက်ပါနော်လုံခဲ့တဲ့နှစ်ပေါင်းများစွာကလေးကသူဟာမိကက်လောကကိုရှောက်လန်းခဲ့တာပဲဖြစ်ပါတယ်။သူရဲ့စူးစမ်းမှုတွေကြောင့်ယနေ့မှထိတ်တန့်မိကက်ပညာရှင်တစ်ယောက်ဖြစ်လာခဲ့ပါပြီ။နောက်ပိုင်းမှာတော့သူဟာနှုတ်ပညာလုပ်တယ်ပါတွဲလုပ်လာတာပါ။ကြောင်ညာလေးတွေကိုလည်းရှိုက်ကူးလေးရှိပြီးပွဲထွက်ပုံရိပ်လေးတွေကိုလည်းအမြဲတွေ့ရပါတယ်။မာဂျီဆန်ဆိုတာနဲ့အကုန်လုံးကချစ်နေရတဲ့သူတစ်ယောက်ဖြစ်နေပါပြီ။အခြေအနေနဲ့ပတ်သက်လို့ကပရိသတ်ဒီရှိကိုထုတ်ပြလေမရှိတဲ့သူတယောက်ပေါ့နော်ခုဆိုရင်တော့သူနဲ့တူတူကောင်းလေးတယောက်နဲ့ဗီဒီယိုလေးတက်လာခဲ့ပါဗါးနေရောက်တူတူလက်ကလေးတွဲပြီးဖျားသွာကြောင်းတက်လုံနေကြပါဗါးဗီဒီယိုထဲကကောင်းလေးဘယ်သူလဲဆိုတာကတော့ဗီဒီယိုလေးကိုကြည့်ပြီးအားပေးသွားကြပါဦးခင်ဗျာ